ပြည်သူ့ရဲ့ညီလာခံကိုအရေးခံကြော်တက်လာတဲ့ အခုညီလာခံမှာဗဟိုလူငယ်ဦးဆောင်အဖွဲ့နဲ့ဗဟိုလူငယ်လုပ်ငန်းအဖွဲ့တို့ကိုဖွဲ့စည်းမှာဖြစ်ပြီးဗဟိုလူငယ်ဦးဆောင်အဖွဲ့ဟာလူငယ်ရေးရာအကြောင်းအရာတွေကိုမူဝါဒချမှတ်မှာဖြစ်ပြီးဗဟိုလူငယ်ဦးဆောင်အဖွဲ့ကအိတ်မူဝါဒတွေကိုအကောင့်ထဲပေါ်ဆောင်ရွက်သွားမှာဖြစ်ပါတယ်နိုင်ငံလုံးဆိုင်ရာလူငယ်ညီလာခံကိုတိုင်းနယ်ပြည်နယ်ကလူငယ်ကိုယ်စားလှယ်တရ50ကျော်
ဒီမိုကရေစီအပွဲချုပ်လူငယ်ညီလာခံမှာအသက်16ကနေ35နှစ်ကြာရှိပါတီဝင်လူငယ်တွေဝင်ရောက်ရှင်များအရွေးခံပြီးမြို့နယ်အစင်မှာလူငယ်ခေါင်းဆောင်400ကျော်တိုင်းနယ်ပြည်နယ်အစင်မှာလူငယ်ခေါင်းဆောင်900ကျော်ကိုဖော်ထုတ်ပေးနိုင်ခဲ့တယ်လို့သိရပါတယ်ကျွန်တော်ကြိုဆိုရဝင်ပါ